ဒီပုံလေးရေအေးရနဲ့ပါရမီတာကိုချာကြည့်အောင်ဒီပုံမှာဆိုရင်သူကဒီမှာနားလေးပေးထားတဲ့30ဒီကနေ့ဒီအထိက70ဒီအကြတော့စဝိုင်းရေအဝမ်းပေါ့သူကပပျော့ထားလေဆိုတော့ဒီပုံမှာတဲ့ rectangle ရေ half circle ဆိုတော့ဒီကောင်ဒီစဝိုင်းရေတဝဲပေါ့ဒီကောင်ဟာစဝိုင်းရှင်ဆိုပြီးတော့စဉ်းစားပေးပါတဲ့အဲ့တော့သူ့ကိုပုံခွဲမယ်ကွန်မန့်ဖြစ်နေတဲ့ပုံကိုလိုချင်တဲ့ ဒီပုံစံကယူနစ်မပေးထားတဲ့အတွက်သူဒီ square ရယူနစ်ဟုတ်ပြီဒါဆိုရင်ဒီဘက်ကစဝိုင်းတစ်ချမ်းပေါ့စဝိုင်းတစ်ချမ်းရဲ့ ဒီမှာဆိုရင်သူကဒိုင်ယာမီတာစဝိုင်းတစ်ချမ်းဖြစ်တဲ့အတွက်ဒီကောင်လေးစင်တာဖြစ်သွားမယ်တစီရေတဝက်ဟာစင်တာဖြစ်သွားမယ်စဝိုင်းရေစင်တာဒါဆိုရင်ရေဒီယပ်စ်ကဒီဘက်က5ဒီဘက်က5ဒိုင်ယာမီတာနဲ့တွက်မယ်ဆိုရင်အစအဆုံး30နဲ့တွက်မယ်ရေဒီယပ်စ်နဲ့တွက်မယ်ဆိုရင်5နဲ့တွက်မယ်အဲ့တော့ပိုင်ကကြတော့ဘယ်လောက်ကိုယူပေးမလဲဆိုရင် 3.14 into r5² by တဝက်ဖြစ်တဲ့အတွက်သူ့ကိုနည်းနည်းစပေးရမယ်သူ့ကို calculation လုပ်လိုက်မယ်ဆိုရင်အဖြေက39.25အဲ့တော့ဒီပုံတစ်ခုလုံးရဲ့ area စဝိုင်းတစ်ချမ်းစဝိုင်းချမ်းရဲ့ဧရိယာရဲ့39.25ကိုပေါင်းပေးမယ်ဒီကွက်တူ159.25 square unit ဖြစ်တော့မယ်ဟုတ်ပြီပါရမီတာကိုရှာမယ်ပါရမီတာကိုရှာဖို့စဉ်းစားတဲ့အချိန်မှာဒီကဒီဘက်ကစဝိုင်း ဆဝိုင်းဖြစ်နေတာပေါ့เนาะအဲ့တော့ဆဝိုင်းရဲ့ formula ဒါကဘာဖြစ်မလဲ c equal to 2 pi r c equal to 2 pi r အခုဆရာမတို့လို့ရှင်တာကဒီဘက်တချမ်းပဲဖြစ်တဲ့အတွက် 2 pi r ကို half နဲ့စာပေးရင်သူရဲ့ circumference လေးက pi r ဖြစ်တော့မယ် သူရဲ့ circumference လေးက pi r ဖြစ်သွားမယ်။ သူရဲ့ကိုပေါင်းပေးလိုက်ရင် သူရဲ့ဒီပုံရဲ့ parameter ကိုရသွားပြီ အဲ့တော့ pi r ကိုအရင်ရှာကြည့်မယ်ဆိုရင် pi r equal to pi into r က 5 အဲ့တော့သူ့ကို calculation လုပ်မယ်ဆိုရင် 5 ပါကို calculation လုပ်ကြည့်မယ် 50.7 cm ဒါဆိုရင် 50.7 ရေဒီဘက်မှာကျတော့ စနီးရေ 10ရေ စနီးရေ အဲ့တော့သူရဲ့ parameter ကိုလို့ရှင်ရင် 50.7 plus 12 plus 10 plus 12 equal to 34 ရေ50.7 ရေကိုပေါင်းပေးမယ်ဆိုရင် 49.7 သူရဲ့ unit ကdistance unit အတိုင်းပဲရှိမယ်ဒါဆိုရင်ဒီလိုမျိုးပုံစံလေးတွေကိုတွေ့တဲ့မြင်ထင်ပါတယ်